အားလုံးပဲမင်္ဂလာပါဒီကနေ့ခြားတို့ဘာလုပ်မလဲဆိုတဲ့အခါကျတော့เนาะ sketch program ကိုစပြီးလေ့လာမယ်အဲ့တော့အရင်ဆုံးတော့ set ထဲကို sketch ထည့်ရမယ်ပေါ့ sketch install လုပ်ရမယ်เนาะအဲ့တော့ sketch ကိုဘယ်လို install လုပ်ကြမလဲပေါ့เนาะ sketch ကို install လုပ်မယ်ဆိုလို့ရှိရင် internet ပေါ်ကနေရှာမယ်ရှာပြီးတော့ download ချမယ်ချပြီးတော့မှ set ထဲကို install လုပ်မယ် online ပေါ်ကနေပြီးတော့ direct လုပ်လို့ရတဲ့နည်းလည်းရှိတယ်ဒါမှမဟုတ်အဲ့နည်းကကျတော့ internet line ရှိမှအဆင်ပြေမှာကိုယ်ဆက်ထဲမှာထည့်ထားလိုက်လို့ရှိရင်ကိုဘာသာကိုကြိုက်တဲ့အချိန်လုပ်လို့ရတယ်ဒါကြောင့်မလို့ဘာလုပ်မလဲဆိုတော့ internet ပေါ်ကနေပြီးတော့ sketch ကို download ချမယ် download ချပြီးတော့မှ set ထဲကို install လုပ်ပါမယ်အဲ့တော့ internet ပေါ်ကနေပြီးတော့ sketch ကို download ချမယ်ဆိုလို့ရှိရင်เนาะdownload ချမယ်ဆိုလို့ရှိရင် internet ပေါ်ကနေတစုံတစ်ခုကိုရှာကျင်တာပေါ့ဓာတ်ပုံပဲရှာသချင်းပဲရှာเนาะ file တွေပဲ download ချ internet ပေါ်ကတစုံတစ်ခုကိုရှာကျင်တဲ့အခါမှာဘာတွေကိုသုံးပြီးရှာရလဲဆိုရင် browser လေးတွေကိုသုံးပြီးရှာရပါတယ်เนาะဒီမှာဆိုလို့ရှိရင် browser ရဲ့ logo လေးတွေပြပေးထားပါတယ်အဲ့တော့ set တစ်လုံးနဲ့တစ်လုံးနဲ့မှာဆိုလို့ရှိရင် browser 2မျိုး3မျိုးရှိတတ်ပါတယ်เนาะအဲ့တော့တစ်လုံးနဲ့ရှိတာတူချင်မှတော့တူမယ်ဒါမှမဟုတ်သေးကြတာတစ်ခုကတော့အနည်းဆုံး2မျိုး3မျိုးကတော့ရှိတတ်တယ်เนาะအဲ့တော့ဒီထဲမှာအသုံးများတဲ့ browser လေးတွေပြောပါဆိုလို့ရှိရင်တော့ဒီအနီရဲ့အစိမ်းရဲ့အဝါရဲ့အပြလေးရဲ့နဲ့ဒီ Google Chrome အသုံးများပါတယ်နောက်တစ်ခုကကျတော့ဒီအောက်က Mozilla Firefox မြေခွေးပုံလေးနဲ့เนาะဒါလေးအသုံးများပါတယ်နောက်တစ်ခုကကျ Safari အသုံးများပါတယ်အဲ့တော့ကိုကြိုက်တဲ့ဥစ္စာကိုသုံးပါကိုကြိုက်တဲ့ဥစ္စာကိုသုံးပြီးတော့ internet ပေါ်ကနေပြီးတော့เนาะ sketch ကိုရှာပါမယ်ရှာပြီးတော့ download ချပါမယ်ပြီးတဲ့အခါကျတော့မှ set ထဲမှာ install လုပ်ပါမယ်เนาะအဲ့တော့ကိုယ် set ထဲမှာရှိတဲ့ကြိုက်တဲ့ browser ကိုဖွင့်လို့ရပါတယ်เนาะအဲ့တော့ဒီမှာကတော့เนาะဗာလေးကိုဖွင့်လိုက်လဲဆိုရင် Mozilla Firefox လေးကိုဖွင့်လိုက်မယ် Mozilla Firefox လေးကိုဖွင့်လိုက်ပြီးတော့ sketch ကို download ချချင်တာဖြစ်တဲ့အတွက် sketch เนาะ download ချချင်တာဖြစ်တဲ့အတွက် download for ဘာအတွက်လဲဆိုရင်ဒီဆက်က window operating system သုံးတာเนาะ Apple ဆိုရင် Mac OS ပေါ့စသဖြင့်ကိုသုံးတဲ့ဥစ္စာလေးထည့်ပြီးတော့เนาะ sketch download for window လို့ရိုက်ရှာလိုက်ပါမယ်အဲ့တော့ရိုက်ရှာလိုက်တဲ့အခါမှာကြာလာတယ်เนาะအဲ့ကြာလာတဲ့ထဲကဒီမှာဘယ်ကောက်ဝင်သွားမလဲဆိုတော့ကြာလာတဲ့ထဲကသူက latest version ဒီမှာဒီထဲကိုဝင်လိုက်မယ်เนาะဒီမှာဒီထဲကိုရောက်သွားပြီเนาะဒီထဲကိုရောက်သွားဒီနာမည်လေးမှတ်ထားပေါ့เนาะဒီနာမည်လေးမှတ်ထားအဲ့တော့ဒီနာမည်လေးမှတ်ထားဒီမှာเนาะ up to down ဒီနာမည်လေးဟုတ်ပြီအဲ့ဒီကနေပြီးတော့ဒီမှာ latest version ဆိုတာရှိတယ်เนาะ latest version အဲ့ဒီ latest version လေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်လို့ရှိရင်ဒီနေရာကိုရောက်သွားမယ်အဲ့ဒီမှာဒီမှာ download ဆိုတာပေါ်လာတယ်เนาะအဲ့ဒီ download လေးကိုနှိပ်လိုက်ပါမယ်ဒီမှာ download လေးเนาะနှိပ်လိုက်ပြီးသွားရင်ခဏဆောင်ပေါ့เนาะခဏဆောင်တဲ့အခါမှာဒီ set ထဲမှာတော့ internet download manager သွင်းထားတာဖြစ်တဲ့အတွက် internet download manager လေးနဲ့ download ချမှာလားဆိုပြီးပေါ်လာလိမ့်မယ်အဲ့တော့ start download ပေါ့เนาะဒီမှာ download ချနေပြီအဲ့တော့ internet download manager မရှိတဲ့ set တွေကြတော့ဒီအောက်လေးမှာ तू ကသိမ်းမှာလားလို့မေးတယ် download ချမှာလားသိမ်းမှာလားသိမ်းမယ်လို့ပြောလိုက်တာနဲ့ဒီအောက်လေးမှာအဝိုင်းလေးเนาะဒီမှာ mouse ထောက်ပြထားတဲ့နေရာမှာအဝိုင်းလေးလဲနေလိမ့်မယ်ပြီးအောင်လေအဲ့ဒီအဝိုင်းလေးကတပတ်ပြည့်သွားပြီဆိုရင်ပြီးသွားပြီเนาะတချို့ကဒီနေရာလေးမှာပြတယ်တချို့ကဒီ down အပေါ်မှာ outside နေတဲ့မြားလေးရှိတယ်အဲ့ဒီ outside နေတဲ့မြားလေးကအဝိုင်းလေးလဲနေလိမ့်မယ် download ချနေတဲ့အချိန်မှာလေအဲ့ဒီအဝိုင်းလဲတာလေးပြီးသွားပြီဆို download ချလို့ပြီးသွားပြီเนาะဒီဆက်မှာတော့ဒီမှာပါရှိလဲဆိုတော့ internet download manager ရှိတဲ့အတွက် internet download manager နဲ့ download ချနေတယ်ပေါ့เนาะအဲ့တော့ဒါလေးကခဏလေးတော့စောင့်ရမယ်ဒီမှာရာခိုင်နှုန်းကတော့တက်နေတယ်เนาะနည်းနည်းလေးတော့ခက်ကြလေးစောင့်ပေးရတယ်ပေါ့เนาะသူကနည်းနည်းတော့ကြာတယ်အခုမှတဝက်ရောက်ခံနေပဲရှိသေးတယ်49ဆိုတော့လေဒါကတော့ internet line ပေါ်မှာမူတည်တာပေါ့เนาะ internet line ကောင်းတယ်ဆိုရင်မြန်မှာပေါ့လေသူ့ရဲ့ site ကတော့အရင်ကြီးမကြီးပါဘူးပြေးတော့မယ်เนาะပြေးရင်တော့ तू ကဘယ်ထဲကိုရောက်လဲဆိုတော့ download ထဲကိုရောက်တယ်เนาะ download ထဲကိုရောက်တယ်
အဲ့တော့ internet download manager မရှိတဲ့လူတွေဆိုလို့ရှိရင်ဟိုခုနကလိုအဝိုင်းလေးလဲနေတာပြည့်တဲ့အချိန်ထိစောင့်အောင်ပါပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ download ချလို့ပြီးသွားပြီเนาะ download ချလို့ပြီးသွားပြီဆိုရင်များသောအားဖြင့်ကတော့ဘယ်ထဲမှာရောက်လို့ရှိလဲဆိုလို့ရှိရင်ဒီပေါ့เนาะဒီ desktop ပေါ်မှာရှိတဲ့ဒီ my computer ပုံလေးပေါ့ computer ပုံလေးကိုနှိပ်ပြီးဖွင့်လိုက်တယ်ဆိုရင် तू ကဘယ်ထဲရောက်လို့ရှိလဲဆိုတော့ဒီဘေးမှာ download ဆိုတာရှိတယ်เนาะအဲ့တော့များသောအားဖြင့်ကတော့ဒီ download ရဲ့အောက်မှာတန်းရောက်လို့ရှိတယ်ကျွန်တော်ထဲကတော့ file နဲ့နည်းနည်းလေးများနေတယ်เนาะ download အောက်မှာတန်းရောက်လို့ရှိတယ်ဒီမှာကတော့ဘယ်ထဲကိုရောက်လဲဆိုတော့ download အောက်က program install လုပ်မဲ့ program ကို download ချတာဖြစ်တဲ့အတွက် download အောက်က program ထဲမှာရောက်တယ် program ထဲမှာဆိုရင်ဒီမှာတွေ့ပါပြီprogram ထဲမှာဆိုလို့ရှိရင်ဒီမှာဆိုရင် sketch ဒီမှာတွေ့ပြီเนาะအဲ့တော့အဲ့ဒီကောင်လေးကို set ထဲကိုထည့်မယ်ပေါ့เนาะ set ထဲကိုထည့်မယ်ဆိုလို့ရှိရင်ဘာလုပ်လိုက်ရမလဲဆိုတော့နှစ်ချက်လေးနှိပ်လိုက်ပါနှစ်ချက်ပေါ့ဇက်တိုက်เนาะ double click ခေါ်တာပေါ့အဲ့တော့ double click မြန်မနှိပ်နိုင်ဘူးဆိုရင်ဒီပေါ်ကိုထောက်ပြီး enter နှစ်ချက်ခောက်လိုက်လေရတယ်เนาะ enter နှစ်ချက်ခက်မြန်လေးခောက်လိုက်လို့ရတယ်အဲ့တော့ तू ကဒီလိုလေးပေါ်လာတယ်အဲ့တော့ तू ကဘာကိုရွေးခိုင်းလဲဆိုတော့ तू ကဒီဥစ္စာကတဲ့เนาะဒီအခုဝင်ထားတဲ့ဒီကွန်ပျူတာတွေမှာဆိုလို့ရှိရင်အကောင့်တွေရှိတယ်လေเนาะကွန်ပျူတာမှာဆိုလို့ရှိရင်တချို့ဆိုရင်အိမ်ကမိဘသုံးတယ်ကလေးသုံးတယ်စသဖြင့်အကောင့်လေးတွေခွဲထားတယ်ပေါ့เนาะအဲ့ဒီခါမှာအခုဝင်ထားတဲ့အကောင့်ကိုပဲပေးသုံးနေတာလားသို့မဟုတ်ဒီကွန်ပျူတာကိုသုံးတဲ့ user တိုင်းကိုပေးသုံးနေတာလားဒါကိုကြိုက်တာရွေးလို့ရပါတယ် all user ဆိုလို့ရှိရင်တော့ဒီကွန်ပျူတာသုံးတဲ့ user တိုင်းကဒီ software လေးကိုသုံးလို့ရမယ် only for me ဆိုရင်တော့အခုဝင်ထားတဲ့ဒီကွန်ပျူတာကိုဝင်ထားတဲ့သူကပဲသုံးလို့ရမယ်ပေါ့နော်အဲ့တော့အပေါ်က all user လေးကိုရွေးလိုက်မယ်ပြီးရင်ဘာကိုနှိပ်မလဲဆိုတော့ install ကိုနှိပ်လိုက်မယ်အဲ့တော့ install လုပ်မှလားဆိုတော့ yes ပေါ့နော်ဒါဆိုလို့ရှိရင် install လုပ်နေပါပြီဒါဆိုလို့ရှိရင်ပြီးသွားပြီเนาะပြီးသွားပြီဆိုလို့ရှိရင် finish ကိုနှိပ်လိုက်မယ် finish ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီမှာဘာလေးပွင့်လာပြီလဲဆို sketch လေးပွင့်လာပါပြီเนาะ sketch လေးပွင့်လာပြီဒါဆိုရင်စပြီးတော့အလုပ်လုပ်လို့ရပါပြီစပြီးတော့ကုတ်လေးတွေရေးကြည့်လို့ရပါပြီအဲ့တော့ဒီမှာကတော့ဒီကိုယ့်ရဲ့ဥစ္စာကိုတဲ့ကိုယ်အသုံးပြုတဲ့ဥစ္စာကိုသူများကို share မလားမ share ဘူးလားဆိုတော့မ share တော့ဘူးเนาะမ share တော့ဘူးပြီးရင် close လုပ်လိုက်မယ်ဒါဆိုရင်အသုံးပြုလို့ရပါပြီเนาะဒါလေးပြန်ပိတ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာဆိုလို့ရှိရင် desktop ပေါ်မှာ desktop ပေါ်မှာဒီမှာဘာလေးရောက်လာပြီလဲဆိုတော့ desktop ပေါ်မှာဒီမှာ sketch လေးရောက်လာပါပြီအဲ့တော့လှုပ်ချင်တဲ့အချိန်မှာဒါလေးကိုနှိပ်ပြီးတော့ဖွင့်လိုက်လို့ရပါတယ်ဒီမှာစပြီးတော့ကုတ်တွေကိုရေးလို့ရပါတယ်เนาะဒါဆိုလို့ရှိရင်เนาะ sketch install လုပ်တာပြီးသွားပါပြီဒါဆိုရင်တော့ကျမတို့နောက်လက်ချာတွေကြမှာပဲဘာလုပ်ကြမလဲဆိုတော့ sketch ကိုဆက်ပြီးတော့ရေးကြပါမယ်เนาะ sketch project လေးတွေနောက်လက်ချာကနေစပြီးတော့ရေးကြပါမယ်ကျေးဇူးတင်ပါတယ်နောက်လက်ချာကြမှာပဲတွေ့ကြပါမယ်